ဒီဟာတော့လေဟိုတို့အကြအများကြီးငယ်ပါသေးတယ်ခိုင်ကအခုဆိုရင်ဟိုအခုမှ25ကျော်ကျော်ပဲရှိတရားဆိုလေအာထူကြတာတက်ကြီးရထူကြတာကြီးတာကိုလည်းကြီးရပါတော့နော်ထူကြတာကြီးရဆိုတော့ main ကလေးကငယ်တယ်ဆိုတော့အချိန်မရွေးထက်ယူလို့ရပါတယ်ဟုတ်အဲ့တော့ဟိုတိတ်ပြီးတော့ဟိုမရှိအဲ့ရက်တရားဆိုနေမကောင်းတော့သူတိတ်ပြီးတော့ပြင်မထွက်ဖြစ်ဘူးလေအခုပြန်ပြီးတော့နေကောင်းပြီးတော့မှအပြင်ပြန်ထွက်တာပေါ့ဟုတ်မိမိပြက်ပြောက်ပဲထားပါတယ်ကိုကဒီအကြောင်းပြန်ပြောရင်တော့မှသူတတိယနေမှာဆိုလို့ဘာမှတော့တိတ်ပြီးတော့မမေ့ဖြစ်ပါဟုတ်ဟုတ်ကဲ့ပါသူတို့ ਨੇ ဒီကနေ့ရှိတယ်ပေါ့နော်ပြင်မှာတော့ဒါကဈေးရောင်းရတယ်ဒီမဲ့ဆိုတော့လေဈေးရောရောင်းပြတင်လာပြန်ပြောပါဦးလားအာမရောင်းရပါတယ်ဘိုးတို့အခုတော့မှမီနူးတက်ထပ်ထုတ်ထားတယ်လေရေပွဲမီတောက်ဆိုပြီးတော့မနေ့ညဘိုးတို့လေးရောင်းလုံးအဲ့ဒီဟိုဟာ live ပြောတယ်အခုကတော့အာနေကောင်းသွားပါပြီနေကောင်းသွားပါပြီအဲစိတ်ကလေးပေါ့အဓိကတော့ main ကလေးတောက်ဖြစ်တဲ့အတွက်တော့စိတ်ကလေးပဲနည်းနည်းလေးအဲ့လို depression ဝင်သွားတာပေါ့ဟုတ်အလုံးနဲ့ပဲကြာလူစားနေတယ်ဟုတ်ကဲ့ဟုတ်ဟုတ်သူကအရန်တော်တဲ့ main ကလေးတောက်ပါဟုတ်ကြပါဒါမလေးကိုရှိသေးတယ်ဗျာဒါဗီဒီယိုတစ်တည်းပေါ့နော်ဗီဒီယိုတစ်တည်းမဆက်ရအောင်ဗျာဘိုးတို့ကျောင်းနေအာဘိုးတို့အခုရေပွဲမီတောက်တစ်ခုလုတ်ထားတယ်ဘိုးတို့ကတော့ဘိုးတို့လုတ်တက်တဲ့ဟာလေးပေါ့တနိုင်တစ်ပိုင်းလေးပဲတစ်ခုပဲတပွဲပဲတူထားပါပေါ့နော်အခုလောလောဆယ်ဆယ်တော့အရေပွဲမီတောက်ကိုပဲမီနူးတစ်အနေနဲ့ထပ်ပြီးရောင်းနေရမှာဟုတ်လက်ရှိရောဒါရောင်းရတယ်မီနူးကုန်နေပါလေဟုတ်အခုလက်ရှိရောင်းပြန်တော့တက်လာပါတယ်ဟုတ်အမှန်မှန်ဆိုရင်တော့ဒါဆိုင်နေဖွင့်သွားပြီလေတကယ်ဆိုရင်ဘိုးတို့ကဆိုင်ဖွင့်ပြီးသွားရင်တော့မှရောင်းရတော့လုံးဝမရှိတော့လို့ထင်တာဒါပေမဲ့အခုချိန်ဒီ still ဘိုးတို့ဒီရောင်းနေရတော့မှာပဲတနေ့တရက်တရက်ကိုပွဲ80လောက်ကတော့အနည်းဆုံးရောင်းနေရပါတယ်ဟုတ်ဒါဝါသနာရလားဒီစားစားတွေလွတ်တာပါဟုတ်လေဝါသနာရလားဆိုတော့ဟင်းချက်တာတော့ဝါသနာပါတယ်ဝါသနာပါတယ်အခုဆိုမနေ့ကဆိုလဲရေဝင်းတောက်ကိုအဲ3မျိုးလောက်ချက်ကြည့်လိုက်တယ်ဘောနော်3မျိုးလောက်ချက်တည်အဲမမသူတို့ကြိုက်ဆုံးပြီးတော့ဟိုဒီလူတွေကလည်းစိုင်းအရန်ကြီးများသောလူတွေလေဟန်နေ့ဟာရမကောင်းဟိုကောင်းတာဟန်ဆောင်ပြီးတော့မကောင်းပြောမဲ့တယ်မှာဒီထူကြတော့မပါဘူးဆိုတော့လေနေ့ဟာရမကောင်းဟွာရမကောင်းဒီဟာရမကောင်းအဲလိုမျိုးနဲ့အဲ testing တွေအမြဲတမ်းလုပ်ပြီးတော့အဲမမသူတို့ကြိုက်တယ်ဆိုတဲ့ဟာကိုကိုတော့အခုအဲလိုမျိုးချပြတာပေါ့ဟုတ်ဟိုးရင်ကလေးကဘာကဆိုင်ဖွင့်ဖို့အတွက်လှုပ်ထားတာဟိုးတို့ကဒီကိုဗစ်တွေပါမဖြစ်ခင်မှာပေါ့နော်ဟိုးကြီးနဲ့ထူကြနေတာအပြင်မှာဒီဘာဂါရိုစနက်တို့ရောင်းဖို့အတွက်ကားတွေပါရာဆာမီးပြီးသွားပြီသူနဲ့ကိုနေကအမြဲတမ်းတွေ့ဖြစ်တယ်အမြဲတမ်းလဲအဲ့လိုလုပ်ဖြစ်တယ်စီးပွားရေးတစ်ခုအနေနဲ့ဟမ်ဘာဂါတို့ဒီဆန်ဒရစ်တို့ဘိုးကြီးကပြောအဲ့ဒါကြီးဝါသနာပါလို့အစားတောက်လိုက်ဝါသနာပါတော့ငါအဲ့ဒါကြီးလုပ်တတ်တယ်အစားချင်းဆိုသူတို့အဲ့ဒါကြီးကြိုက်တော့ဟိုဘိုးကြီးနည်းနည်းလေးနည်းနည်းဟိုတေ့စ်မတူတာလေးပေါ့နော်ဗမာရဲ့ပါဇက်လေးနဲ့ကိုက်မဲ့ဟာမျိုးလေးထွင်ပြီးတော့သူနဲ့ကိုနေဖူးဒက်စတင်ရောင်းလုပ်ပြီးသွားပြီဘိုးကြီးတို့ကကားတွေပါဆိုလဲအဲ့ဒီကားတွေပါတယ်ဆိုလဲကိုမေးပြီးသွားပြီဈေးနှုန်းတွေပါတက်မှတ်ပြီးသွားပြီအဲ့ဒီအချိန်မှာကြားထဲမှာသူကလည်းကားရိုက်ရှိတယ်ကိုကလည်းအဲ့ series ကားတွေဝင်သွားတော့ဟောဒီ series ပြီးသွားရင်တော့ငါတို့ဒါလုံးကြမယ်ဆိုတဲ့အချိန်မှာအဲတချံလဲနှီးသွားတယ်အဲတချံပြီးသွားတော့လဲတချံပြီးသွားတော့လဲကိုဗစ်ကအဲ့လိုမျိုးဖြစ်သွားတော့ရက်သွားပါတော့เนาะဒီဝန်ထမ်းရုံမီတောက်ကတော့ဂျာပြက်အစီအစဉ်လေးပေါ့အရင်ကတော့ plan ရှိရတာတော့ဘာကဆိုင်ကတော့မဖွင့်ဖြစ်သွားဘူးပေါ့ဟုတ်ဒါပြီးသွားရင်တော့ဒါပေမဲ့အခုကတော့ပိုးရွာဒါ line ပေါ်လေးရောက်သွားလို့ပြောရမှာပေါ့နော်အဲလမ်းကြောင်းလေးတစ်ခုပွင့်သွားတာဆိုတော့တခြားလမ်းကြောင်းတော့အခုလောလောဆယ်ဆယ်မှာတော့ထပ်ပြောင်းမှုမရှိပါဘူးအဲပိုးတို့ဒီလမ်းကြောင်းကိုပဲအဲဘယ်လိုခိုင်မအောင်တိဆောက်မလဲဆိုတာပဲပိုးကြီးနဲ့ထူကြနဲ့ timing ထားပါတယ်ဟုတ်ဒါဆိုတော့ဒီကလာပေးတော့ဆိုင်ပါရောပြန်စဉ်းစားကြည့်ပါဘယ်လိုကြီးထူကောင်းလာပြီပေါ့နော်ဒီကလာပေးရလေးဟုတ်ဆိုင်ဒီဇိုင်းဖွင့်ဖို့ကကြတော့လေပိုးတို့အများနဲ့ထိုင်နိုင်တဲ့လူလည်းရှိမှာပေါ့နော်ပိုးကြီးမှာအရင်တော့ဆိုင်ဖွင့်ထားပြီးတော့ဟိုအခက်ခဲကြုံခဲ့ပြီးတော့ဘိုးကြီးမှာဘဝမှာတင်ကန်းစာအကြီးရခဲ့တဲ့အချိန်ကရှိတဲ့အတွက်သူ့ကိုတော့ပြောတယ်ဆိုင်ဖွင့်တာလွယ်တယ်လို့ဒီဆိုင်ကိုရေရှည်တည်တံ့မှုလောက်ရတာခက်တယ်လို့အဲ့တော့လောလောဆယ်ဆယ်ဒီ online မှာငါတို့ stay အောင်မြင်နေတယ်အဲလမ်းကြောင်းလေးတစ်ခုပေါ့အောင်မြင်တာတော့မဟုတ်ပါဘူးလမ်းကြောင်းလေးတစ်ခုပေါ့ရောက်နေတယ်အဲထမင်းစားလို့ရတယ်ငါတို့ daily income ရတယ်ဆိုရင်တော့ဒါလေးနဲ့ပဲငါတို့အရင်အခြေခံအောင်လေးတွားကြည့်ပါသူကြာသူကြာသူကကြာတော့စီးပွားရေးတစ်ခါမှမလုပ်ဘူးအမှုပညာပဲတောက်လျှောက်လုပ်လာတဲ့လူဆိုတော့ကိုကကြာတော့ကိုလည်းအရင်တော့မကျွမ်းကျင်ပါဘူးဒါပေမဲ့ကိုပထမဆုံးလုပ်ခဲ့တဲ့စီးပွားရေးမှာအကိုကမှအရှုံးကြီးနဲ့တိန်းထောင်ချီပြီးတော့အရှုံးကြီးနဲ့ရင်ဆိုင်ခဲ့ရတဲ့လူဆိုတော့ဘဝမှာအဲ့ဒါကြီးကိုအမြဲတမ်းသင်ခန်းစာယူရဲပေါ့နော်အဲ့တော့သူ့ကိုလည်းဟိုကိုကြီးလုပ်တယ်အရင်ဟိတက်ပြီးတော့မလုံးနဲ့ပေါ့နော်အဲနည်းနည်းလေးချင်းချိန်ပြီးတော့ပို့လို့တိုင်မင်ပြီးတော့လုံးကြပါတယ်ဟုတ်သူလေတာပြန်ပြီးတော့ပြရတာပေါ့ကိုကြီးအမားခဲ့တော့ဟုတ်အမားဆိုတာလေကိုရိုင်းဂျုံတွေးမှတည်တာခါလေးကြရင်လည်းဒီလိုပြောရင်လည်းလက်ခံနိုင်တဲ့သူမဟုတ်ပေါ့နော်အကုန်လုံးကလူငယ်တွေဖြစ်ကြတဲ့အတွက်လုံးကြည့်မှသာအမားသွားရပို့ရတော့အဲ့ဒါလေးကိုဘဝမှာသင်ကန်းစာအမြင်နဲ့ယူရပေါ့နော်ဟုတ်သူပြရတော့သူကနားထောင်နေတာအဲနားထောင်ပါတယ်ဘာလို့လဲဆိုတော့သူရောကိုရောကသူပြောရင်လည်းကိုနားထောင်တယ်အဲကိုအဲ့လိုပြောတော့လေကိုမှတကယ်အတွေ့အကြုံကြီးကို
အဲအဲ့ချင်းနေတော့ဆိုလဲငိုဟဲယူဟဲသူကတိနေရအောင်တိနေရဆိုတော့ဒါကြီးကကိုကလည်းတွေ့ကြုံရတာဖြစ်တဲ့အတွက်သူလည်းနားထောင်ပါတယ်ဟုတ်